မြင်းပြက်လက်လက်စမ်းတွေလှုပ်ဝက်ချက်ဟာ NFC ကိုနေစဉ်တောက်လို့ပါ NFC ကြောင့်တနေ့တလုံးကိုရောစိတ်ပါဖြက်လက်ပြီးတက်ကြွလက်စမ်းနေပါတယ်တက်ကြွနေပါလား NFC နေတော့တယ်အရင်လမ်းနေပါလား NFC ကိုအမြဲတောက်လို့ပေါ့NFC မှာဗီတာမင် C နဲ့ဗီတာမင် B အုပ်စုလို့ပါဝင်လို့တနေ့တလုံး၄၀မှတ်တောက်ရင်စိတ်ပြည့်စုံမှုကင်းဝေးပြီးစိတ်ကြည်လင်လန်းဆန်းကကိုအားပုံမှုပြေဝလာစေပါတယ်။ဒါကြောင့်၄၀ကျန်းမှထက်လက်လန်းဆန်းပြီးအောင်မြင်မှုတွေပိုင်ဆိုင်နိုင်ဖို့၄၀တောက်ပြီး NFC ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နေဟောင်းကုံလုံးနဲ့တက်ကူပြောင်းတော့မယ့်အတိုင်းသမီးပွဲတော်ကိုဆိုရင်မကြခင်မှာရောက်ရှိလာတော့မှာပဲဖြစ်ပါတယ်။တကူလိုက်တကြံပွဲတော်နဲ့ပတ်သက်ပြီးတော့လူတိုင်းမှာမင်းမရနိုင်တဲ့အမှတ်တံမျိုးစုံရှိမှာပါ။ဒါကြောင့်မလို့ဒီ season လေးကနေပြီးတော့အမှုပညာရှင်တွေရဲ့တကြံနဲ့ပတ်သက်ပြီးတော့ခန်းစားချက်တွေအမှတ်တရတွေကိုနားထောင်ကြည့်ကြရအောင်နော်။တကြံဆိုတော့အခုဒီစစလို့မြန်မာနိုင်ငံမှာဆိုလို့နှစ်တစ်ပုံနော်။ဒါပေမဲ့အခုတကြံဆိုအကုန်လုံးကအဲ့လိုဆင်နွှဲကြတာပေါ့နော်တကြံပွဲကိုဟုတ်။တကြံဆိုတော့အဲ့လိုမြူးမြူးကြွကြွလေးပြီးတော့ဟိုးအရင်ကလို့အချင်းလေးလည်းကြိုက်ပါတယ်ဟုတ်။အေးတကြံလေးတွေရော။ငငယ်တော့ကတော့အဲ့လိုမျိုးပေါ့နော်။အရင်မိပါနဲ့လဲတယ်မမရဆက်တန်းပြီးတော့ဆိုလို့ရှိရင်လည်းတငယ်ချင်းနဲ့လဲတယ်ဒါပေမဲ့နောက်ပိုင်းကျလို့တိတ်ပြီးတော့အလိုမလဲဖြစ်ဘူးစိုးစိုးကအိမ်မနေရပဲများတယ်တကြံအဲ့လိုအပြင်မထွက်ချင်ဘူးအကြောင်းမလို့ငယ်တော့တကြံကျွန်တော်ကပဲခူးသားဆိုတော့ပဲခူးမှာကဲပြစ်တယ်ပဲခူးမှာပဲနေပြစ်တယ်ပေါ့နော်နောက်ပိုင်းကျတော့ဒီရန်ကုန်မှာတကြံမန်တက်တည်းကခေစားလာတယ်ခေစားတော့အဲ့မန်တက်ဒီမှာမန်တက်တော့ထိုင်တာတို့ဘာတို့အဲ့လိုမျိုးသွားတယ်ဒီခါကျရင်ကားနဲ့ရှောက်လဲတယ်တကြံ feeling လေးတွေခံစားရတယ်ပေါ့တကြံတချင်းဆိုလို့ရှိရင်ဆိုပြောမန်တောင်ရေခိုးပေါ့မြန်နန္ဒာရေညွညွရေခါတန်းတော့ဆိုအဲအဲ့တချင်းလေးဆိုရင်အရန်ကြိုက်တယ်ပြီးတော့တချင်းတချင်းเนี่ยမယိုးရတဲ့တချင်းเนี่ยအများကြီးရှိတယ်အတူပို့တူပို့လို့အဲတင်းညာနွေဦးတူပို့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 မရလည်းမရတချင်းမရတော့တူပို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 ့ဖြစ်တော့အဲဆိုရင်ဆိုရင်เนี่ยတချင်းကမရတော့တင်းညာနွေဦးတူပို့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 တူဆိုအဲ့လိုမျိုးတွေပေါ့နော်အဲဒါနဲ့တချင်းလေးတွေကမယိုးရပါဘူးဘယ်တော့မှကောင်းချစ်တဲ့မမရဲ့တုန်းကအဲ့ဒီတော့ဟိုအရင်တော့ဥကြော့သူရိုက်ခဲ့တာပေါ့နော်မအေးလေးရဲ့ဝိထုအပြင်ရိုက်တာအဲ့ဒီတော့အဲ့တကြံဗမာသွားရိုက်လဲဆိုတော့ဒီဇင်ဘာမှာကျွန်တော်တို့ပြင်းဦးလေးတိုက်ရိုက်တာရေတွေကလည်းပတ်ကြပြင်းဦးလေးမှာအေးစိတ်နေတာပဲအဲ့လိုမျိုးအမှတ်တရတွေကတော့အများကြီးပါကျွန်တော်တို့ကအဲ့ဒါကိုတကြံအတုလုပ်ပြီးရိုက်ရတာပေါ့နော်ဟိုအဲ့လိုမျိုးအမှတ်တရပဲကောင်းချစ်တဲ့မမဆိုတဲ့ဟိုဥကြော့သူရိုက်ထားတဲ့ဟာကိုကျွန်တော်တို့ပြင်ရဲ့ဖို့ပြောတာပေါ့တချံကြမြန်တို့တို့ကြတချံအရင်ပြောတယ်ပြီးတော့ဟိုစက်နှလိုက်ရဒီပွဲတော်ထံမှာတတိချက်နဲ့တချံနဲ့ဆိုပြောဆုံးမဲ့တချံကြလို့ရှိဆိုရဲရှောက်လေရတကယ်ချင်းနေနောက်ဆုံးမလဲနေတော့မလုံးကြီးပေါ်ရီမိုတ်တို့လှုပ်စားပြီးတော့အဲ့လိုအိမ်နေမှာစုပြီးတော့တကယ်ချင်းနေမုတ်စားတာစုံရဆိုတော့လေအဲ့တချံတော့အရင်ပြောတယ်နေရတချံနေကြပို့ပြီးတော့မှတ်ရစရာကောင်းတယ်လေပြီးတော့တို့ကစိုက်ကယ်နေဆိုတော့တို့ကအဲ့ရှိမှဆိုလို့ရှိရင်ရေပုံးတွေထုတ်ထားရေကယ်တွေထည့်ပြီးအဲ့ရေကယ်တွေပတ်ကြရပြီးတော့မှကြအလုပ်ခေါ်လေပင်မွားလားဟိုအမဲဟွာလေးလေမသားတော့လုံးစည်းလို့ခေါ်ရအောင်ကောတောင်းမှာကြာအဲ့ပင်မွားရင်းနဲ့ပြစ်ကြရလေကို့ပြစ်တော့မကြိုက်ဘူးကွာတော့သူများပြရတယ်ကြိုက်တယ်ကို့ပြစ်အဲ့ဟာရကပ်ပြီးတော့လေခွာမလွယ်ဘူးလေအဲ့လိုမျိုးလေပြီးတော့ဟိုမှာကြာရိုးရားနေစံနဲ့ရနောင်းနဲ့နေရအောင်အဲ့ခါကြာသူတို့စီမှာဟိုထိုင်းတကြံကြာတလို့မျိုးဟိုပေါင်တာလေအပူလေပူရှင်းပေါင်တာလေသူအဲ့ဒါကိုရင်းနဲ့ဖြော်ဖြော်ပြီးတော့တနခါးရင်းနဲ့ရောလို့တနခါးတက်တက်တုတ်တာလေလည်းရှိရဲပူရှင်းပေါင်တာနဲ့တုတ်တာလေလည်းရှိရဲဆိုတော့ဟိုနည်းတကြံကတော့လုံအောင်မှတ်တရပါပဲ11ဥတ္တပရိသတ်များရှင်2018ခုနှစ်မဟာတကြံပွဲတော်ကိုပျော်ပျော်ပါပါနေစီရေးစားကြမဲ့ပရိသတ်တွေနဲ့အတူနေစီနေတိုင်းမှာမမောနိုင်မပန်းနိုင်တဲ့ဖြော်ပြပေးကြမဲ့အမှုပညာရှင်တွေလည်းရှိနေပါတယ်ဒါကြောင့်မလို့တကြံကာလာတွေမှာအလန်းဆုံးကဲနိုင်ဖို့အတွက် NFC တလုံးတောက်ခဲ့ဖို့မမေ့ပါနဲ့နော်မြင်းပြက်လက်လက်စမ်းတွေလှုပ်ဝက်ချက်ဟာ NFC ကိုနေစဉ်တောက်လို့ပါအနာဖို့စီကြောင်တနေ့တလုံးကိုရောစိတ်ပါဖြက်လက်ပြီးတက်ကြွလန်းဆန်းနေပါတယ်တက်ကြွနေပါလားအနာဖို့စီနေတော့တယ်အရင်လန်းနေပါလားအနာဖို့စီကိုအမြဲတောက်လို့ပေါ့အနာဖို့စီမှာဗီတာမင် C နဲ့ဗီတာမင် B အုပ်စုလို့ပါဝင်လို့တနေ့တလုံး၄၀မှတ်တောက်ရင်စိတ်ပြည့်စုံမှုကင်းဝေးပြီးစိတ်ကြည်လင်လန်းဆန်းကကိုအားပုံမှုပြေဝလာစေပါတယ်ဒါကြောင့်နေ့စဉ်ကျန်းမာဖြက်လက်လန်းဆန်းပြီးအောင်မြင်မှုတွေပိုင်ဆိုင်နိုင်ဖို့နေ့စဉ်တောက်ပြီးအနာဖို့စီ